အိန္ဒိယနိုင်ငံမှာအခုသတင်းပတ်အတွင်းပြင်းထန်တဲ့အပူလှိုင်းကြောင့်လူသေဆုံးမှုဖြစ်စဉ်အများအပြားရှိလာခဲ့ပြီးတဲ့နောက်အစိုးရအနေနဲ့မြင့်တက်လာတဲ့အပူချိန်ကြောင့်သေဆုံးမှုဖြစ်စဉ်တွေလျော့နည်းစေဖို့အတွက်ကာကွယ်တားဆီးသွားမယ်လို့ကျန်းမာရေးဝန်ကြီးဌာနကစွန်20ရက်ကပြောကြားခဲ့ပါတယ်။အိန္ဒိယနိုင်ငံမြောက်ပိုင်းနဲ့အရှေ့ပိုင်းမှာအခုသတင်းပတ်အတွင်းအပူချိန်46ဒီဂရီဆယ်စီယပ်စ်အထိမြင့်တက်ခဲ့ပြီးကျန်းမာရေးအာဏာပိုင်တွေကအပူကြောင့်ဆင်းရုံတရမှုဖြစ်စဉ်တွေနဲ့သေဆုံးမှုဖြစ်စဉ်တွေကိုထုတ်ပြန်ခဲ့ပါတယ်။ရာသီဥတုပြောင်းလဲမှုရဲ့ရာလတ်အဖြစ်တောင်အာရှတဝမ်းမှာအခုလိုအပူချိန်မြင့်တက်မှုတွေပုံမအဖြစ်များပြီးပုံမပြင်းထန်လာတယ်လို့သိပ္ပံပညာရှင်တွေကပြောကြားခဲ့ပါတယ်။နိုင်ငံတဝမ်းပူပြင်းတဲ့အပူတန်ကြောင့်ဖြစ်ပေါ်လာတဲ့ပြဿနာတွေကိုဖြေရှင်းဖို့နဲ့ပြည်သူ့ကျန်းမာရေးအတွက်ကြိုတင်ပြင်ဆင်မှုတွေကိုလှုံ့ဆော်နိုင်ဖို့အတွက်ဇွန်20ရက်ကထိပ်သီးတာဝန်ရှိသူတွေတွေ့ဆုံဆွေးနွေးခဲ့တယ်လို့ကျန်းမာရေးဝန်ကြီးမန်ဆူမန်ဒါဗီရာကတွစ်တာမှာရေးသားခဲ့ပါတယ်။အိန္ဒိယဆေးဘက်ဆိုင်ရာသုတေသနကောင်စီကလည်းအနာဂတ်မှာအပူလှိုင်းနဲ့အပူရှက်မှုတွေကြောင့်သေဆုံးမှုတွေကိုရှောင်လွှဲနိုင်မှုအတွက်ကာလတူနဲ့ကာလရှည်စီမံကိန်းတွေကိုရေးဆွဲဖို့ညွှန်ကြားခဲ့တယ်လို့၎င်းကထပ်မံပြောကြားခဲ့ပါတယ်။တီဟာရဲ့တဘောင်ဝဘေးအန်ဒီရဲ့စီမံခန့်ခွဲရေးအေဂျင်စီကတာဝန်ရှိသူတွေရဲ့ပြောကြားချက်အရနိုင်ငံအရှေ့ပိုင်းဘီဟာပြည်နယ်မှာအပူရှက်တာကြောင့်လူကုန်းသေဆုံးခဲ့တယ်လို့ဇွန်20ရက်ကပြောကြားခဲ့ပါတယ်။အပူနဲ့ဆက်နွယ်တဲ့ဖျားနာမှုအမျိုးမျိုးကြောင့်မတူညီတဲ့အစိုးရဆေးရုံတွေမှာတက်ရောက်သူ385ဦးဝန်းကျင်ရှိတယ်လို့ဘီဟာပြည်နယ်ကျန်းမာရေးအဖွဲ့အစည်းအမှုဆောင်ဒါရိုက်တာစံကြီးကိုမစင်းကပြောကြားခဲ့ပါတယ်။လူသေဆုံးမှုတွေဟာမြောက်ပိုင်းပြည်နယ်ဥတ္တရပရာဒေ့ရှ်နဲ့အရှေ့ပိုင်းပြည်နယ်ဘီဟာတို့မှာဖြစ်ပေါ်ခဲ့တာဖြစ်ပြီးအဲ့ဒီပြည်နယ်တွေမှာအသက်60ကျော်အရွယ်တွေရောဂါအမျိုးမျိုးရှိသူတွေနေဘက်မှာနေအိမ်မှာသာနေထိုင်ကြဖို့အာဏာပိုင်တွေကတတိပေးထားပါတယ်။ဥတ္တရပရာဒေ့ရှ်ပြည်နယ်ရဲ့တာဝန်ရှိသူတွေကလူ60နီးပါးသေဆုံးမှုဖြစ်စဉ်တွေကိုစုံစမ်းစစ်ဆေးနေပြီးဘာလီယာခရိုင်မှာအပူချိန်မြင့်တက်တာကြောင့်ဖြစ်တယ်လို့မီဒီယာတွေမှာဖော်ပြခဲ့ပါတယ်။ဒါပေမဲ့လက်ထောက်ကျန်းမာရေးဝန်ကြီးမာယန်ကက်ရှဝါရှာရန်စင်းကသေဆုံးမှုဖြစ်စဉ်အလုံးဟာအပူချိန်ကြောင့်ဟုတ်မဟုတ်ဆိုတာကိုပြောဖို့မဖြစ်နိုင်သေးကြောင်းပြောကြားခဲ့ပါတယ်။အပူချိန်မြင့်တက်လာတာကြောင့်အိန္ဒိယနေရာတွေဟာပုံမပူပြင်းလာခဲ့ပြီးအထူးသဖြင့်ကွန်ကရစ်တွေအပြည့်ခင်းထားတဲ့မြို့ပြနေရာတွေမှာအပူဒဏ်ကိုပုံမပြင်းထန်စွာခံစားနေရပါတယ်။နိုင်ငံအနောက်ပိုင်းမဟာရာစထရာပြည်နယ်မှာဧပြီလကအစိုးရအခမ်းအနားတစ်ခုအတွင်ပွဲကြည့်ပရိသတ်သက်တမ်းခန်းကနေရာအုံမှာနိုင်ငံပေါင်းများစွာစောင့်ဆိုင်းခဲ့ပြီးတဲ့နောက်အပူရှက်တာကြောင့်လူ၁၁ဦးထပ်မံသေဆုံးခဲ့ရပါတယ်။တစ်ချိန်တည်းမှာပဲအိန္ဒိယဟာ၎င်းရဲ့စီးပွားရေးကိုအားကောင်းစေမဲ့ရုပ်ကျွင်းလောင်စွာတွေအပေါ်ညားစွာမှီခိုနေပြီးကမ္ဘာလုံးဆိုင်ရာဖိအားတွေမြင့်တက်လာပေမဲ့မတန်ရှင်းတဲ့စွမ်းရည်အပေါ်၎င်းရဲ့မှီခိုမှုကိုဆွန့်လွတ်ဖို့ခက်ခဲနေကြောင်းတွေ့ရှိခဲ့ပါတယ်။